မင်္ဂလာပါရှင် The Reader Burmese Channel မှာကြိုဆိုလိုက်ပါတယ်အခုဖတ်ပြပေးမယ့်စောင်းပါးလေးရတော့စာရေးဆရာဒေါက်တာဖြူတီဟာရဲ့စိတ်အပူလွန်တဲ့မိဘများနဲ့သူတို့ရဲ့တာသမီတွေဖတ်ဖို့ဆိုတဲ့စောင်းပါးလေးပဲဖြစ်ပါတယ်ရှင်ဟောပြောပွဲတွေမှာလူငယ်တွေအမေးများတဲ့မိကွန်းတစ်ခုကသူတို့ဖြစ်ချင်တာမဖြစ်ရလို့မိဘကလှုပ်ခွင့်မပေးလို့မိဘကမတော်နဲ့မလာနဲ့ဆိုပြီးချုပ်ချယ်ထားလို့မိဘနဲ့ဘလို့ညှိနှိုင်းရမလဲဆိုတာပါပဲပုပ်ပွင့်လင်းလင်းပြောရရင်ကျွန်တော်လဲအဲ့လိုမိသားစုကနေကြီးပြင်းလာတာပါကျွန်တော်အဖေကသင်္ဘောအင်ဂျင်နီယာဒီတော့တစ်နှစ်မှ10လလောက်ကနိုင်ငံခြားရောက်နေပါတယ်ဒါကြောင့်အမေကပဲအဆဆအယားယားဆောက်ရှောက်ခဲ့တယ်ဆိုတော့အမေရဲ့ဘဝကကျွန်တော်တို့ညီကိုနှစ်ယောက်ပဲပေါ့ဒီတော့လူလေးသေးမရှိအောင်ထားတယ်။ရလက်အနေနဲ့ကျွန်တော်တို့နှစ်ယောက်ရဲ့ဘဝကပြီးပြည့်စုံခဲ့တယ်လို့ဘေးထွက်ဆိုးကျိုးအနေနဲ့လည်းဘာမှမလုပ်တတ်မကင်တတ်တွေဖြစ်ကုန်ပါတယ်။ပုံမှန်အမေဖန်တီးပေးထားတဲ့အနေထားကနေနည်းနည်းလေးတွေးဖယ်လိုက်တာနဲ့အဆင်မပြေတော့ပါဘူး။အဖိုးဖွားအိမ်သွားလို့ထမင်းပျော့ပျော့စားရတာအိမ်သားမှတန်ရှင်းလုပ်စရာပိုက်မရှိတာတွေကကျွန်တော်တို့အတွက်တိတ်ကြီးတဲ့ပြဿနာတွေဖြစ်နေခဲ့ပါတယ်။ဒီလိုနဲ့အသက်တွေကြီးလာပြီးအလုပ်စလုပ်တော့တော်တော်လေးကိုမှခက်ခဲခဲ့တယ်။ကိုကိုကိုယုံကြည်မှုမရှိတော့ဘူးပေါ့။အမေကပဲအကုန်လုပ်ပေးခဲ့တာကို။နေပြန်လို့အထုပ်လေးငါးထုပ်ပါလာတဲ့ဆိုရင်ကိုပဲဖြစ်ပါမလားစိတ်ပူနေပြီ။တကယ်ဆိုလူကလည်းတန်တန်မမကြီးနောက်ဆုံးမတည်နိုင်တော့ပတ်စံပေးပြီးတည်ခိုင်းလိုက်လို့ရနေတာပဲ။ဒါကိုတောင်ဖြစ်ပါမလားလို့စိတ်ပူမိနေတာ။အခုလဲပြီးပြည့်စုံတဲ့လူတယောက်တော့မဖြစ်သေးပေမဲ့ငငယ်တုန်းကနေတော့ပုံစံမတူတော့ပါဘူးအဲ့လိုမျိုးဘလို့ပြောင်းလဲယူခဲ့တယ်လဲဆိုတဲ့အပေါ်မူတည်ပြီးမိဘတွေအတွက်ရောလူငယ်တွေအတွက်ပါအကျိုးတစ်ခုခုရှိအောင်ဝေမျှသွားပါမယ်တညာပါသို့တော့ limit တော့တည်ပါစေမှတ်မှတ်ရရခုနှစ်တန်းနှစ်ကကျောင်းရဲ့ဗုဒ္ဓဘာသာအသင်းမှာကျွန်တော်ပါရတယ်ကျွန်တော်အပါဝင်တငယ်ချင်း9ယောက်ပေါ့ဖယားကန်တန့်ရှိကိုမနှစ်တိုင်းတက်တက်ကြွကြွလှုပ်ခဲ့တယ်အဲ့လိုနဲ့ကျောင်းကကျွန်တော်တို့ကိုကြိုက်ထီးရဖယားဘူးလွတ်တယ်အကုန်လုံးလိုက်လို့ရပေမဲ့ကျွန်တော်မလိုက်ရဘူးအမေကမထည့်လို့တငယ်ချင်းတွေကခရီးသွားရတော့မယ်ဆိုပြီးပျော်ရွှင်နေကြချင်းကျွန်တော်ကမှိုင်းနေတော့ဆရာမကစိတ်မကောင်းဖြစ်ပြီးအမေကိုပြောပြရမလားတဲ့လာမေးတယ်ကျွန်တော်ကမပြောခိုင်းပါဘူးဘာလို့လဲဆိုတော့ဆီယမပြောပေးလိုက်လို့လေအမေကစိတ်ပူပြီးအိမ်မှာကြံနေခဲ့ရမယ်ဆိုတာသိတယ်လေဒီခေတ်တွေလို့ဖုန်းတွေဘာတွေကလည်းရှိမှမရှိသေးတာအဲ့ဒါနဲ့ကိုကပဲရပါတယ်ဆီယမမလိုက်တော့ပါဘူးဆိုပြီးတခါတည်းအပြက်ညင်းခဲ့လိုက်ရတယ်အခုရွေမာရောပြောင်းလဲသွားလားဆိုတော့အရင်လိုပါပဲအရင်အတိုင်းပဲကျွန်တော်အမေလိုတခြားမိဘတွေလည်းအများကြီးရှိတယ်သူတို့ရဲ့စိတ်ပူပန်မှုကိုနားလည်ပေမဲ့အဲ့ဒီအနေထားကကို့အတွက်အဆင်မပြေဘူး။ခုနှစ်တန်းနှစ်မှာကြိုက်ထီးရမလိုက်ရတာကပြဿနာမရှိပေမဲ့23နှစ်မှာအလုံးမလုံခိုင်းသေးတာကပြဿနာရှိသွားပြီ။ကို့မှာလည်းကို့လှုပ်ချင်တာလေးတွေရှိတယ်ဖြစ်ချင်တာလေးတွေရှိတယ်ကလေးလည်းမဟုတ်တော့ဘူး။ဒီတော့ဘလို့လှုပ်ရမလဲရှင်းနေညာရပါတယ်ကျွန်တော်အသက်23နှစ်မှာဆေးကြောင်းကနေပွဲရတယ်။အဲ့ဒီတုန်းကစာမရဖို့6လလောက်စောင့်ရတယ်။အဲ့ဒီစက်ကြာကာလက NGO အဖွဲ့တစ်ခုကခေါ်တဲ့သင်တန်းကိုတက်ရင်အဲ့ဒီမှာအလုပ်ခုံနေတယ်ဆိုတာသိရတယ်။ဒီလိုနဲ့စာမလည်းရပြီးရောရှောက်ကြည့်လိုက်တယ်။အင်တာဗျူးသွားဖြေတော့တာတာနာနာဝတ်သွားရတာပေါ့။ဒီတော့တိတ်တာနေရောအဲ့ဒါနဲ့မေးတော့မင်္ဂလာဆောင်သွားမလို့ဆိုပြီးညာရတယ်ဒီလိုနဲ့အင်တာဗျူးအောင်အလုပ်ရတာဝန်ကျတဲ့ဖျားပုံကိုစနေနေ့လို့သွားရတော့မယ်ဆိုမှကြာတာပတိနေမှာထုတ်ပြောထင်ထားတဲ့အတိုင်းငိုရောကားဂိတ်လိုက်ပို့တော့မျက်ရည်တွေနဲ့မတက်နိုင်ဘူးအသေးမမာနဲ့သွားရတာပါပဲနောက်ပိုင်းကြာလာတော့မှတဖြည်းဖြည်းအဆင်ပြေသွားတာအခုချိန်ထိလဲတနော်နေထိုင်မကောင်းဖြစ်ရင်ကိုဟာကိုပဲစေခံကြိတ်ပြတယ်ဖြစ်တဲ့ပြဿနာကိုထုတ်မပြောရဘူးပြောလိုက်တာနဲ့ပြဿနာသေးသေးလေးကအစာစိတ်တအားပူတာသူတို့ကလည်းစိတ်ပူတယ်ကိုကလည်းသူတို့ကိုစိတ်မပူစေချင်ဘူးဒီတော့ဖုံးဝကွဲရလိန်ရညာရတာပေါ့
အပြစ်ရှိတယ်လို့တော့မခံစားရပါဘူး။တောင်းသွားမယ်ပြောပြီးအီဒီယန်ပွဲရောက်နေတာမှမဟုတ်တာ။ဒါနှစ်ဦးနှစ်ဖက်အဆင်ပြေတဲ့ win-win solution လို့ပဲထင်ပါတယ်။ဒါပေမဲ့အတိုင်းအဆာလေးတော့တည်ပါ။တာမန်ဖျားတာနာတာမပြောလဲရပါပဲ။ကြီးကြီးမားမားယောဂဖြစ်ရင်တော့ပြောရမှာပေါ့။တော်ရုံအခက်ခဲဆိုရင်ကိစ္စမရှိပေမဲ့တိတ်ကြီးတဲ့စိတ်ဒုက္ခတွေဆိုရင်တော့ရှင်ဖွင့်အကူအညီတောင်းရမှာပေါ့ဒါကြောင့်ညာစရာရှိတာညာပါသို့တော့အတိုင်းထွာတစ်ခုတော့သိပါစေမိဘတွေအနေနဲ့လဲကိုသားသမီးကိုဒီလိုမဖုံးကွယ်စေချင်ဘူးဆိုရင်ကိုယ့်ရဲ့စိတ်ပူပန်မှုတွေကိုလျှော့ပါမလျှော့နိုင်တော့သားသမီးရှိမှတိတ်မပြပါနဲ့နေတက်တည်ပြပါထိတ်တိုက်မတွေ့ပါနဲ့2019 April 9ရက်နေ့မှာတမီးတွေကိုပြောပြပေးပါဆိုတဲ့စာအုပ်အသစ်ကလေးထွက်ခဲ့ပါဗျ။အဲဒီတော့ကအထိုင်းအမတ်အနေနဲ့ဟောပြောပွဲလေးတစ်ခုလုပ်တော့ပွဲမှာရောင်းရအောင်စာအုပ်400မှာပါတယ်။အဲ့ဒါကိုအဖေကများလိုက်တာကုန်းမမလားတဲ့။ရုတ်တရက်ဆိုအဖေကငါ့ကိုအထင်သေးတယ်ပေါ့။တကယ်တော့အဲ့ဒါအထင်သေးတာမဟုတ်ဘူး။အုပ်400တောင်မှာပြီးမရောင်းရရင်သူ့သားဆိုင်ရာမှာကိုစိတ်ပူတာပါ။ဒါကြောင့်မိဘကငါ့ကိုအထင်သေးတယ်။ငါ့အရေးချင်းကိုမယုံဘူးလို့မထင်ပါနဲ့။တကယ်တော့ကိုကြရှုံးမှာကိုစိုးတာပါ။သူတို့ကြရှုံးတာထက်ကိုအဲ့လိုဖြစ်မှာကိုသူတို့ကစိတ်ပူတာပါ။တခါတလေမှလဲကိုကိုဒါရီမလုတ်စေတဲ့အတွက်ပြစ်ပြစ်ခခပြောတာလေးဖြစ်နိုင်ပါတယ်။ဥပမာမင်းသချင်းဆိုတဲ့အလုတ်ကဘလောက်ကောင်းလို့လဲဆိုတာမျိုးပေါ့။ဒါကြောင့်သူတို့ကိုအပြစ်မြင်မနေပဲကိုကိုကိုယုံကြည်မှုရှိရှိလုပ်ပြပါ။ကိုဘက်ကဒါကိုဝါသနာပါကြောင်းအောင်မြင်အောင်လုပ်နိုင်ကြောင်းရားလက်တစ်ခုခုမပြနိုင်သေးတော့ကိုအကောင်းဆုံးစူးစမ်းနေရဆိုတာပြတာပါ။စိတ်ပူလို့သာတားနေကြတာဖြစ်ပြီးဒီလိုသာကိုယ့်ဘက်ကတက်တည်ပြနိုင်ရင်သူတို့ဘက်ကလည်းလိုက်ရောလာနိုင်ပါတယ်။ကိုဖြစ်ချင်တာကိုမိဘကခွင့်မပြုလို့တိုက်ပွဲဝင်ခြင်းနဲ့ဆိုအကောင်းဆုံးနည်းလမ်းကအစာငတ်ခံတာအရွေးတိုက်တာကမဟုတ်ပါဘူး။အဓိကတက်တည်ပြခြင်းပါပဲ။မိဘတွေအနည်းနဲ့လည်းတိုင်းပြည်တစ်ပြည်ကိုဆရာဝန်တွေအင်ဂျင်နီယာတွေကြီးနဲ့လည်းတိဆောက်လို့မရဘူးဆိုတာအမှတ်ရပေးပါရည်ရဲကြမှကူးခတ်နိုင်မဲ့ငါးကလေးတွေကိုအစ်စ်ပင်မောတက်ခိုင်းတာကကို့အတွက်ရောငါးကလေးတွေအတွက်ပါအဆင်မပြေပါဘူး။ဒါကြောင့်ငါးကလေးတွေကိုရည်ရဲဆင်းခိုင်းပြီးမြောက်ကလေးတွေကအပင်မောတက်ခိုင်းလိုက်တာမှမိဘမြစ်တာကိုအကောင်းဆုံးပြသရရောက်ပါလိမ့်မယ်။၃ဆွတ်လုပ်ပါ။တို့တော့တေချာမှုတွေတော့ရှိပါစေ။ကျွန်တော်တို့ကညီကိုနှစ်ယောက်ရှိပါတယ်။နှစ်ယောက်လုံးဆရာဝန်မှာဒါပေမဲ့အစိုးရအလုပ်ကြတိတဲ့အတိုင်းနှစ်ယောက်လုံးဝင်ဖို့မဖြစ်နိုင်ပါဘူး။ပွပွင့်လင်းလင်းပြောရရင်လကကြောင်ပါ။အသက်30ပတ်ချာလဲလောက်ရှိနေသည့်အထိတားနှစ်ယောက်ကိုဒီတိုင်းတင်ကျွေးထားမလားဆိုတော့မိဘကတော့ကျွေးမယ်လို့ပြောမှာပါပဲ။ကိုကတော့ကိုဟာကိုတိဖို့လိုပါမယ်။အစိုးရအလုပ်ဝင်မဲ့ဆိုရင်တစ်ချိန်မှာပါမောက်ခရီဘာရီဖြစ်လာနိုင်ပေမဲ့လက်တလောတော့ကိုစီကိုတောင်အနိုင်နိုင်ဖြစ်ရမှာပါ။ပါမောက်ခဖြစ်မယ်ဆိုတာလဲရုပ်ရှင်လောကတွေဝင်ရသလိုပါပဲလူတိုင်းကတော့စူပါမင်းသားဖြစ်ချင်တာပဲဒါပေမဲ့အဲ့ဒီတဲကနေလက်ချိုးရည်လို့ရတဲ့အရေးအတွက်လောက်သာနေတိုးတို့မြင့်မြတ်တို့ဖြစ်လာတာပါအဲ့တော့အကြီးဖြစ်တဲ့ကျွန်တော်ကအပြင်မှာပဲလှုပ်ဖို့ရွေးချယ်ရပါတယ်ဒီလိုဆုံးဖြတ်ခါစမှာတော့မကြိုက်ဘူးပေါ့သူတို့ကအစိုးရအလုပ်ဝင်စေချင်တာကိုဒါပေမဲ့မတက်နိုင်ဘူးခေါင်းမမနဲ့ရှေ့ဆက်ရတာပဲဆိုလိုတာကတချို့ကိစ္စတွေမှာမိဘကကိုယ်လောက်မသိပါဘူးအထူးသဖြင့်သူတို့နယ်ပယ်မဟုတ်ရင်ပေါ့အဲ့ဒီအပြင်သူတို့ဟာသားသမီးကိုချစ်တဲ့စိတ်နဲ့မပြန်မသားတွေလုပ်တတ်ကြတယ်ဘယ်မိဘကတော့မင်းတို့ကိုစီကိုရှာလို့ပြောထွက်မလဲနော်ဒါပေမဲ့ကိုဟာကိုသိရပါတယ်ဆုံးဖြတ်ချက်တွေလည်းပြတ်သားရပါတယ်ဆွလုပ်ရပါတယ်အသက်ငငယ်အရွယ်မှာအဲ့လိုဆွလုပ်တာကတခါတလေတော့မကောင်းပါဘူးကို့မှာကအတွေ့အကြုံနည်းသေးတာကိုဥပမာအစိုးရအလုပ်ဟာလက်တလောတော့အဆင်ပြေပေမဲ့ရေရှည်တွက်ကြအဆင်ပြေချင်မှပြေရပါဒါကိုသိငယ်တဲ့ကို့အနည်းနဲ့ကြစဉ်းစားချင်မှစဉ်းစားမိမှာပါ
ဒါကြောင့်ဆရာသမားတွေလူကြီးတွေနဲ့တိုင်ပင်ပြီးမှဖြစ်ဖြစ်တေချာလေးလာပြီးမှဖြစ်ဖြစ်တော့ဆွလုပ်စေချင်ပါတယ်။နောက်ဆုံးအနေနဲ့ကတော့မိဘတွေကိုသိစေချင်တာလေးရှိပါတယ်။ကိုသားသမီးတွေလမ်းဆန်းလျှောက်ဆချော်လဲပြီးထိမိခိုင်းမိတာကပြဿနာမဟုတ်ပါဘူး။လမ်းမလျှောက်တတ်တော့တာကပြဿနာပါ။ဒါကြောင့်စိတ်အပူလွန်တာတွေကိုလျှော့ပါခက်ခဲမယ်ဆိုတာသိပါတယ်။သို့တော့မတက်နိုင်ဘူး။စူးစမ်းရမှာပဲ။ကိုယ့်ရဲ့စိတ်အပူလွန်ခြင်းကသားသမီးတွေကိုကိုယ်ရည်ကိုယ်သွေးအားနည်းသွားစေနိုင်တယ်။တန်လန်းကိုပိတ်စေတယ်ဆိုတာကိုသဘောပေါက်ထားရင်တော့စူးစမ်းရတာနည်းနည်းပိုလွယ်သွားမယ်လို့ယူဆလို့ဒီဆောင်ပါကိုရေးလိုက်ရခြင်းပဲဖြစ်ပါတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးလိုက်ရပါတယ်ရှင်။နာတော့တာဆင်ပေးကြတဲ့သူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။နောက်ထပ်လဲကောင်းနှုတ်ရရာဆောင်းပါးလေးတွေကိုကောင်းနှုတ်တင်ဆက်ဖတ်ပြပေးဦးမှာမို့စောင့်မျှော်နားဆင်ကြပါအောင်ရှင်။